ကပ္ပုချံခန်းကြီး39အငယ်1မှ4ယာကုပ်သည်မိမိအဖအတဲခိုရာခန္ဓာပြည်၌နေ၏ယာကုပ်အမျိုးနွယ်၏အထုပ်ပတ်တိများဟုမူကားယောသတ်သည်အသက်18နှစ်ရှိ၍အကိုတို့နှင့်အတူတိုးစိတ်များကိုထိန်းနေ၏အဖ၏မယားဘိလဟာနှင့်ဇီလပတ်၏သားတို့နှင့်အတူနေ၍သူတို့အပြစ်ကိုအဖအားကြားပြောတတ်၏ဤဒေလာဒီအသက်ကြီးစဉ်ခါယောသကိုရသောကြောင့်အခြားသောသားအပေါင်းတို့ကိုချစ်တီထက်ယောသကိုတာ၍ချစ်၏အစင်းရောင်ထူးခြားသောအင်းကြီးကိုချုပ်၍ပေး၏အဖသည်မိမိသားအပေါင်းတို့တွင်ယောသကိုတာ၍ချစ်ကြောင်းကိုအကိုတို့သည်သိမြင်သောအခါသူကိုမုန်း၍မေတ္တာစကားကိုသူအားမပြောနိုင်ကြ။အငယ်9မှ10ယောသတ်သည်အိမ်မက်ကိုမြင်၍အကိုတို့အားပြန်ပြောသည်ဖြင့်သူတို့သည်တာ၍မုန်းကြ၏အိမ်မက်ကိုအပေတို့ပြန်ပြောသည်ဟုမူကားကျွန်ုပ်မြင်ရသောအိမ်မက်ကိုနားထောင်ကြပါလောကျွန်ုပ်တို့သည်လယ်၌ကောက်လိုင်းကိုစီး၍နေကြစဉ်တွင်ကျွန်ုပ်ကောက်လိုင်းသည်ထ၍မတ်တပ်နေသည်ဖြင့်တင်တို့၏ကောက်လိုင်းတို့သည်ဝိုင်း၍ရက်လျက်ကျွန်ုပ်ကောက်လိုင်းကိုရှစ်ခိုးကြသည်ဟုပြောဆိုလေ၏အကူတို့ကလည်းတင်းဒီငါတို့၌မင်းပြူရလိမ့်မည်လို့ငါတို့ကိုအစိုးရလိမ့်မည်လို့ဟုပြန်ဆို၍သူ၏အိမ်မက်နှင့်သူ၏စကံအကြောင်းကြောင့်တာ၍မုန်းကြ၏အငယ်ကိုမှ7တဖန်အိမ်မက်ကိုမြင်ပြန်၍အကူတို့အားအခြားသောအိမ်မက်ကိုကျွန်ုပ်မြင်ရပြီးနေလနှင့်တကွကျဲဆက်တလုံးတို့သည်ကျွန်ုပ်ကိုရှစ်ခိုးကြ၏ဟုကြားပြောလေ၏ထို့သောအဖနှင့်အကိုတို့အားကြားပြောသောအခါအဖကသင်မြင်သောအိမ်မက်သည်အပေတို့နှင့်ငါနှင့်သင်၏အမိသင်၏အကိုတို့သည်တင့်ထန်သောစင်စစ်လာ၍ဥညွတ်ချရမည်လောဟု၍သူကိုဆုံးမလေ၏အကိုတို့သည်သူကိုညူဆူကြ၏အဖသည်ထိုအရာကိုမှတ်လေ၏အငယ်7မှ19အကိုတို့သည်အဖ၏တိုးစိတ်များကိုရှေခင်မြို့မှထင်းချင်းငါတွားကြ၏ဤဒေလသည်ယောသတ်ကိုခေါ်၍သည်အကိုတို့သည်တိုးစိတ်များကိုရှေခင်မြို့မှထင်းကြသည်မဟုတ်လောလာပါတင့်ကိုသူတို့ရှိရသို့ငါစေလွတ်မည်ဟုခေါ်လင်ကျွန်ုပ်ရှိပါသည်ဟုဆိုသောအဖကတွားပါအကိုတို့သည်ချမ်းသာသလိုတိုးစိတ်တို့လည်းကောင်းမွန်စွာရှိသလိုဟု၍ကြည့်ရှုပြီလေငါအားတည်င်းကြပြောပါဟုမှားလိုက်လေဟေပြုံချိန်မှဆေလွတ်သည်ဖြင့်သူသည်ရှေခေမြို့သို့ရောက်လေ၏တော၌လှဲ့လေစဉ်တွင်တစုံတယောက်သောသူနှင့်တွေ့၍ထိုသူကတင်သည်ဘာကိုရှာသည်ဟုမေးလေအကူများကိုရှာ၏အဘယ်မှထိန်းကြသည်ကိုပြောပါဟုဆိုသောထိုသူကဤအရမှထွက်သွားပြီးဒေါသမြို့သို့တွားကြဆိုဟုသူတို့ပြောတံကိုကျွန်ုပ်ကြားခဲ့ပြီဟုဆို၏ယောသတ်သည်လည်းအကိုတို့ကိုလိုက်ရှာ၍ဒေါသံမြို့မှတွေ့လေ၏အငယ်7မှ22အနီးသို့မရောက်မီအဝေး၌ရှိစဉ်ပင်အကိုတို့သည်မြင်လျင်တတ်ချင်းငါတိုင်ပင်လျက်ကြည်လောအိမ်မက်ဆရာလာပြီးကြင်ကြသူကိုတတ်၍သုံးတစ်ခုသောတွင်တဲ့သို့ချက်ပြကြစို့သို့သောတာရဲ့တစုံတစ်ခု깟စားပြီဟုပြောချဆိုထို့တို့ပြုလင်သူ၏အိမ်မက်တို့သည်အဘယ်သို့နေရာချမီကိုကြည်ချဆိုဟုအချင်းချင်းပြောဆိုကြ၏ထိုစကားကိုရုဘင်ကြားလင်သူကိုမတတ်ဖဲနေချဆိုဟုဆိုလျက်သူတို့လက်မှယောသတ်ကိုနှုတ်လေ၏တဖန်ရုဘင်ကသူ၏အသွေးကိုမတွန်းကြနှင့်ကိုလက်နှင့်မပြုတ်ဘဲတော၌ဤမီသောတွင်တဲ့သို့ချချဆိုဟုသူတို့လက်မှယောသတ်ကိုနှုတ်၍အဖ၌တပံအမည်အကြံရှိသည်နှင့်ဆိုလေ၏။ငယ်23မှ28ယောသတ်သည်အကိုတို့ထံသို့ရောက်သောအခါသူဝတ်သောအင်းကြီးအစင်ထူးကြသောအင်းကြီးကိုချွတ်ပြီးမှသူကိုကံယူ၍တွင်တဲ့သို့ခြားကြ၏။ထိုတွင်၌ရေမရှိတွေ့ချောက်သောတွင်ဖြစ်သည်ထို့နောက်အစာစားခြင်းငါထိုင်ကြစဉ်မျှော်ကြည့်၍ဣရှ်ဘေလအမျိုးသားအစုအဝေးသည်ဂိလန်ပြည်မှလာ၍နန္တာမျိုးဘာလန်ဆန်စီမူရန်စီများကိုကလအုပ်များပေါ်၌တင်ဆောင်လျက်
အေဂရုပြည်တို့ခရီးသွားကြသည်ကိုမြင်လျင်ယူရာကငါတို့သည်ညီကိုတတ်၍တေချောင်းကိုဖွက်ထားလျင်အဘယ်ကျေးဇူးရှိသည်နီ။ကင်ကြာကိုယ်တိုင်မညှင်းဆဲဘဲအိရှမေလသူတို့အားရောင်းလိုက်ကြစို့။သူသည်တို့ညီတို့အမျိုးဖြစ်၏ဟုအကိုတို့အားဆိုသည်ရှိသောညီကိုတို့သည်ဝန်ခံကြ၏။ထိုအခါမိဒရန်မျိုးသားဂုံတယ်တို့သည်ခရီးသွားကြစဉ်တွင်အကူတို့သည်ယောသကိုတွင်တဲကဆွဲတင်ပြီးလျင်ငွေအကျပ်20အဖိုးနှင့်အိရှမေလသူတို့အားရောင်း၍ထိုသူတို့သည်ယောသကိုအဲဂုတ်သူပြည်သို့ဆောင်သွားကြ၏။အငယ်29မှ36ရုဘင်သည်လည်းတွင်သို့သွား၍တွင်တဲမှယောသမရှိသည်ကိုမြင်လျင်မိမိအဝတ်ကိုဆွဲဆုပ်လျက်ညီတို့ရှိရာသို့သွား၍သူငယ်မရှိပါတကားငါဒီအဘယ်သို့တွားရပါမည်နည်းဟုဆိုလေ၏။သူတို့ဒီလေယောသအင်းကြီးကိုယူ၍စိတ်တငယ်ကိုတတ်ပြီးမှအင်းကြီးကိုအသွေး၌နှစ်လေ၏။ထိုနောက်မှအစင်းထူးကြသောထိုအင်းကြီးကိုပေးလိုက်၍အချို့တို့ဒီအဖတ်ထံသို့ဆောင်ခဲ့လျက်ဤအင်းကြီးကိုအကျွန်ုပ်တို့တွေ့ပါပြီ။တားဤအင်းကြီးဟုတ်သည်မဟုတ်သည်ကိုကြည့်ပါဟုဆိုလျင်ထိုအင်းကြီးကိုအဖတ်မှတ်မိ၍ငါသားဤအင်ကြီးမှန်ဤသူကိုသိုးသောသားရဲ့ကြိုက်စားပြီးအကယ်၍ယောသကိုအပိုင်းပိုင်းကြိုက်ဖြတ်ပါပြီတကားဟုဆိုလျက်မိမိအဝတ်ကိုဆွဲဆုပ်၍ရှောတီအဝတ်ကိုပတ်စည်းသည်ဖြင့်အင်တန်ကာလပတ်လုံးသားကြောင့်စိတ်မသာညှိတွားလျက်နေလေ၏။သားသမီးအပေါင်းတို့သည်အဖကိုနှစ်သိမ့်စေခြင်းဟာကြိုးစားတော်လဲသူသည်နှစ်သိမ့်စေသောစကားကိုနားမထောင်ဘဲငါသားရှိရာမရဏနိုင်ငံတို့စိတ်မသာညှိတွားလျက်ဆင်းသက်တော်မည်ဟုဆိုလေ၏။ထိုတို့ယောသအဖသည်တားကြောင့်ငိုကြွေးမိတမ်းလျက်နေလေ၏။ယောသကိုကမိဒရန်လူတို့သည်အဲဂရုပြည်သို့ဆောင်သွား၍ဖာရောဘီ၏အမတ်ဖြစ်သောကိုယံတော်မူဖော်တိပထံမှရောက်ကြ၏။